ဆရာတော်ဖျားတန်ခါတော်တွေကိုဆုံးကတ်တဲ့အခါဆုံးဟင်းနဲ့အပင်ပေါက်နိုင်တဲ့အစီအရွက်တွေပါခဲ့လျင်ကပ်ပိချင်းပြုလုပ်ရတယ်လို့မှတ်သားမှုပါတယ်ဖျားခရမ်းကျင်တင်ငယ်ကိုကြည်တီးလို့အစီအများတဲ့အသီးတွေကြာရင်ကပ်ပိချင်းကဘလို့ဆောင်ရွက်ရမလဲသိကြင်ပါတယ်ဖျားသူကကပ်ပိရန်ကရောဟီလုံးမဲ့ဥစ္စာတွေခုနနော်ဟိုမိခွန်းထဲမှာပါသွားတယ်အပင်ပြန်ပေါက်နိုင်တဲ့အဲပင်စီပဲဖြစ်ဖြစ်အစီပဲဖြစ်ဖြစ်အညွတ်မဲ့ဖြစ်ဖြစ်ပေါ့နော်အပင်ပေါက်နိုင်တဲ့အရွက်ပင်စီအစ်စ်နော်အဲ့ဒါတွေအားလုံးကိုဦးဇင်းတို့ကပ်ပီယန်ဂရောဟီလောက်ပါတယ်အဲ့ဒါတက္ကရာကမတရားကပ်ပီယန်ဗန်ဒေးလို့ပြောပြီးတော့ထိုးစိုက်လိုက်ရတယ်အဲ့ကညာအများကြီးဖြစ်နေရောဘယ်လိုလုပ်မလဲလို့ပြင်ခွက်တစ်ခွက်ထဲမှာစုလိုက်တစ်ဆက်တည်းထိနေလို့ရတယ်ခွက်ကွဲရင်တော့မရဘူးပေါ့နော်ခုနကဥမာကစုံရက်တွေအချိန်မောင်လိုက်အစည်းတွေနော်ကပ်ပီယန်ဂရောလောက်မယ်ဆိုရင်ရတယ်ဘုံနဲ့ပုံထားလိုက်တစ်ခုနဲ့တစ်ခုထိထားလိုက်ပေါ့တစ်ခုနဲ့တစ်ခုထိထားပြီးတော့ကပ်ပီယန်ဂရောလောက်လိုက်အဲ့ဆိုရင်ရတယ်အဲ့တခုနဲ့တခုမထီပဲနဲ့ခုနလိုခရမ်းကြီးတီကမှ၃ခွက်လောက်ဖြစ်နေတယ်ဆိုရင်တော့တစ်ခွက်တည်းလုံးနဲ့မရအောင်တစ်ခွက်အဲ့တစ်ခွက်ချင်းတစ်ခွက်ချင်းလည်းလုံးရမယ်တပြန်လေးလုံးချင်လဲဆိုရင်တော့ဘန်တပန်အိုးတပွဲအိုးတိုးထဲမှာအကုန်ထက်တခုနဲ့တခုတော့ထိထားပေါ့မထိရင်တော့မရအောင်တခုနဲ့တခုကအလုံးထိဆက်နေမယ်ဆိုလို့ရှိရင်တခုကိုလှုပ်လိုက်တာနဲ့အလုံးကလှုပ်ပြီးသားဖြစ်သွားတယ်အလုံးတိုင်းလုံးတိုင်းလိုက်လို့စရာမလို